မင်္ဂလာပါရှင်အခုချိန်ကစပြီးရေဒီယို NUG ရဲ့2023ခုနှစ်ဩဂတ်လ16ရက်နေ့ညပိုင်းပြည်တွင်းသတင်းများကိုဖတ်ကြားပေးပါတော့မယ်ကျွန်မကတော့နှွေးဦးမိုင်းဖြစ်ပါတယ်ရှင်အတိုက်အတာတစ်ခုအထိဝန်ရပလန်ကိုအောင်မြင်အောင်လှုပ်ဆောင်နိုင်ခဲ့လို့ဝန်ကြီးချုပ်ပြောကြားတဲ့သတင်းကိုပထမဆုံးတင်ပြပေးချင်ပါတယ်အမျိုးသားညီညွတ်ရေးအစိုးရ၏အစိုးရအဖွဲ့အစည်းအဝေးအမှတ်စဉ်29မြင်းဆောင်2023တွင်ဝန်ရမ်းပလန်နှင့်ပတ်သက်ပြီးပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကအခုလိုပြောကြားလိုက်ပါတယ်။အားရစရာအကောင်ဆုံးသတင်းကတော့နေပြည်တော်ကောင်စီနေမြင့်အနီးကစက်ကောင်စီလက်အောက်ခံစက်ခန်းကုန်းကိုသိမ်းနိုင်ခဲ့တဲ့သတင်းပဲဖြစ်ပါတယ်။ကျွန်တော်တို့ကာကွယ်ဝန်ကြီးလူထုကိုအသိပေးခဲ့တဲ့လမ်းများအလုံးနေပြည်တော်တုံးဆိုတဲ့စီမံချက်အတွက်အားရကျေနပ်စရာအောင်မြင်မှုပဲဖြစ်ပါတယ်။ရှိလာဆိုရင်ကျွန်တော်တို့စီမံဆောင်ရွက်ခဲ့တဲ့ one year plan လဲတစ်နှစ်ပြည့်မြောက်ပြီဖြစ်ပါတယ်။ဒီစီမံချက်ကိုစတင်ကြရစီမံချက်တိုင်းစူးစမ်းအကောင့်ထည့်ပေါ်ကြပြီးဒီနှစ်အတွင်းမှာတော်လှန်ရေးကိုဘလို့အောင်အောင်မြင်မြင်နဲ့အဆုံးသတ်ကြမလဲဆိုတဲ့အဆုံးအဖြတ်အဖြေတစ်ခုခုကိုရရှိနိုင်အောင်စူးစမ်းကြမယ်ဆိုတဲ့တနိဋ္ဌာန်ရှိခဲ့သလိုစူးစမ်းပြီးဝန်ဝန်အကောင့်ထည့်ပေါ်ပေးခဲ့ကြတဲ့ဝန်ကြီးဌာနများအားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ဆိုပါတယ်။ဒါအပြင်မမျှော်မှန်းနိုင်ခဲ့တဲ့အခက်အခဲတွေကြုံခဲ့ရတဲ့အထက်ကအတိုင်းအတာတစ်ခုထိ one year plan ကိုအောင်မြင်အောင်လုပ်ဆောင်နိုင်ခဲ့ပြီးရှေ့ဆက်သွားမဲ့အစီအစဉ်တွေအတွက်အစိုးရအဖွဲ့တစ်ခုလုံးတိုင်တိုင်ပင်ပင်ညှိနှိုင်းဆွေးနွေးပြီးစီစဉ်ဆောင်ရွက်သွားကြဖို့ကိုလည်းဝန်ကြီးချုပ်ကတိုက်တွန်းဆိုပါတယ်ရှင်။ဆက်လက်ပြီးနိုင်ငံခြားရေးဒုတိယဝန်ကြီးဦးမိုးစောဦးအမေရိကန်နိုင်ငံဆန်ခရမန်တို့ရှိမြန်မာမိသားစုများနဲ့ဆက်တိုက်တွေ့ဆုံတဲ့တဲ့ရင်ကိုတင်ပြပါမယ်။နိုင်ငံခြားရေးဒုတိယဝန်ကြီးဦးမိုးစောဦးသည်အမေရိကန်နိုင်ငံဆန်ခရမန်တိုရှိမြန်မာမိသားစုများနှင့်ဩဂတ်လ14ရက်နေ့တွင်ရင်းရင်းနှီးနှီးတွေ့ဆုံခဲ့ပြီးလက်ရှိနေဦးတော်လှန်ရေးအခြေအနေများကိုရှင်းလင်းပြောကြားခဲ့လို့သိရရှိပါရယ်ထို့သို့တွေ့ဆုံရှင်းလင်းရမှာနိုင်ငံခြားရေးဝန်ကြီးဌာန၏လက်ရှိဆောင်ရွက်နေမှုများနိုင်ငံတကာထောက်ခံမှုအခြေအနေများကုလသမဂ္ဂဆိုင်ရာမြန်မာပြည်အလားအလာများအာဆီယံနိုင်ငံများနှင့်အမျိုးသားညီညွတ်ရေးအစိုးရနှင့်လက်ရှိဆက်ဆံရေးအခြေအနေများအမေရိကန်အစိုးရနဲ့လွှတ်တော်တို့နဲ့ထိတွေ့ဆက်ဆံမှုများဘာမာအက်ခေါ်အမေရိကန်အစိုးရ၏မြန်မာနိုင်ငံပေါ်ထောက်ပံ့မှုများအတွက်လုံပိုင်ခွင့်အကြောင်းများကိုပြောကြားခဲ့ပါတယ်။တက်ရောက်လာသူမြန်မာအင်အားစုများကလည်းကြည့်ရှိလိုသည့်များကိုမြင်မြန်ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်ရှင်။ရွေးဥတော်လှိုင်းရင်ဟာလာလတန့်သောဖက်ဒရယ်ဒီမိုကရေစီရဲ့အကျိုးရှိပေးပုံရည်ဖြစ်တယ်လို့ဒုတိယဝန်ကြီးဦးမော်ထွန်းအောင်ပြောကြားတဲ့သတင်းကိုဆက်လက်တင်ပြသွားပါမယ်။ကျွန်တော်တို့တော်လှန်ရေးဟာလာလတန့်သောဖက်ဒရယ်ဒီမိုကရေစီရဲ့အကျိုးရှိပြေပုံရည်လည်းဖြစ်ပါတယ်။လူချင်းနာကလူခွင့်ရင်းနဲ့ဒီမိုကရေစီလုံးနေတာကလည်းနဲ့ကင်အုပ်စုဖွဲ့ဝါရနဲ့တရားလက်လွတ်ကိစ္စများဆိုရင်အနာဂတ်ဖက်ဒရယ်မပြောနဲ့လက်ရှိတော်လှန်ရေးကိုပါထိခိုက်စေမှာပဲဖြစ်တယ်။ကိုလိုချင်းတဲ့တော်လှန်ရေးရလဒ်နဲ့နိုင်ငံသစ်အတွက်စံနှုန်းချင့်ဝတ်တွေနဲ့ပုံရိပ်ကောင်းတိဆောက်ဖို့အင်မတန်အရေးပါပါတယ်လို့ဩဂတ်လအတွင်းမှာဒုတိယဝန်ကြီးဦးမော်ထွန်းအောင်က၎င်း၏လူမှုကွန်ရက်မှာသုံးသပ်ပြောဆိုထားပါတယ်။ဒါအပြင်လက်ရှိနှွေဦးတော်လှန်ရေးရဲ့လက်နက်ကင်ပုံရိပ်ဟာစွန့်လွတ်စွန့်စားမှုတော်လှန်ရေးရည်ရွယ်ချက်ပေါ်ဦးတည်ထားမှုပြည်သူနဲ့တသားတည်းရှိမှုပညာတတ်လူငယ်တွေဆရာဝန်တွေအင်ဂျင်နီယာတွေစတဲ့ပုံရိပ်ကောင်းတွေနဲ့ထုံမွှန်းထားတယ်လို့ဆိုပါတယ်ရှင်။နေပြည်တော်ကောင်စီပြင်မနာမြို့နယ်အရှိဘက်တွင်လေးရက်အတွင်းကာကွယ်တပ်နှင့်စစ်ကောင်စီတပ်များထိတွေ့တိုက်ပွဲဖြစ်ပွားရာစစ်ကောင်စီဖက်မှအယောက်50ထက်မနည်းသေဆုံးတဲ့သတင်းကိုတင်ပြသွားပါမယ်။တန်တောင်မြောက်ပိုင်းအထူးဒေသ NTDF နဲ့ရှမ်းတောင်ဖက်ခုံတစ်ကျိတ် 1004 PDF တပ်ရင်းတို့ပူးပေါင်းသော Iron Tiger Battalion ကြာတန်လုံးစစ်ကြောင်းသည်နေပြည်တော်ကောင်စီပြင်မနာမြို့နယ်အရှိဘက်တွင်ဩဂတ်လ10ရက်မှ14ရက်တွင်တိုက်ပွဲ9ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဖက်မှ50ခန့်တေဆုံးခဲ့လို့ဩဂတ်လ15ရက်မှာစစ်ရေးတရင်ကိုတန်တောင်မြောက်အထူးဒေသ NTDF ကတီးပြုတ်ဆိုပါတယ်။နေပြည်တော်တို့ဝင်ရောက်ထိုးဖောက်နိုင်ရန်အတွက်စစ်ရေးဆောင်ရွက်ရန်မဟာမိတ်ခေါ်ရင်းမိမိတို့တန်တောင်မြောက်ပိုင်းအထူးဒေသနဲ့ရှမ်းတောင်ဖေကုံတစ်ကျိတ် 1004 PDF တပ်ရင်းတို့ပူးပေါင်းသော Iron Tiger Battalion ကြာတန်လုံးစစ်ကြောင်းသည်တန်တောင်မြောက်ပိုင်းအထူးဒေသပြင်မနာမြို့နယ်ဘုံမှတန်တောင်စခန်းအားဝင်ရောက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးလက်နက်ပစ္စည်း6မျိုးသိမ်းပိုက်နိုင်ခဲ့ကစခန်းအတွင်းရှိစစ်ကောင်စီတပ်သား9ဦးနှင့်အရာရှိ2ဦးသေဆုံးခဲ့ပြီးကာကွယ်ရေးဘက်မှရဲဘော်3ဦးကြာဆုံးပြီး3ဦးဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဝီတာလီလမ်းမပေါ်တွင်စစ်ကူလာသောကားအားဖျက်ထုတ်တိုက်ခိုက်နိုင်ခဲ့ပြီးနန်းလွန်ဆန်းရွာသို့စစ်ကြောင်းထိုးလာသော606တပ်စစ်ကြောင်းကိုစောင့်ကြိုတိုက်ခိုက်ခဲ့က
စိတ်ဖူးထောင်ကျေးရွာတွင်လူနာပို့ဆောင်သောစစ်ကားအားတိုက်ခိုက်နိုင်ခဲ့ပါသေးတယ်။ဩဂတ်စတာ17ရက်တွင်ပြင်မနာ85တပ်ရန်သူအင်အား35ဦးခန့်ဖြင့်ထိုးလာသောစစ်ကြောင်းနှင့်စုပေါင်းတပ်များဗိုမာအထက်နှင့်ဗိုမာတဲစုရအကြားတွင်တိုက်ပွဲဖြစ်ပွားခဲ့ပြီးဗိုမာအထက်ကျေးရွာအတွင်းသို့လေကြောင်းတိုက်ခတ်ခံခဲ့ရပါတယ်ရှင်။ဆက်လက်ပြီးမိုးပြဲပြည်သူကာကွယ်ရေးတပ်MBPDF မှအထူးမွမ်းမံသင်တန်းကိုအောင်မြင်စွာကျင်းပပြီးစီးတဲ့တရင်ကိုတင်ပြသွားပါမယ်။ဩဂတ်စ်လ15ရက်မှာမိုးပြေပြည်သူကာကွယ်တပ် MBPDF မှအထူးမွမ်းမံသင်တန်း PC ကျောင်းကိုအတည်ပြုဆိုထားပါတယ်။13/31မိုးပြေပြည်သူကာကွယ်တပ် MBPDF မှအမှတ်စဉ်နှစ်မြင့်ဆောင်2023အထူးမွမ်းမံသင်တန်းကို2023ခုနှစ်ဇူလိုင်လ22ရက်နေ့မှဩဂတ်စ်လ12ရက်နေ့အထိအခက်ခဲများကြားကနေပြီးအောင်မြင်စွာကျင်းပနိုင်ခဲ့ပါတယ်လို့ဆိုပါတယ်။၎င်းတင်တဲ့အတွင်း၌ရဲဘော်များကိုခံပညာနဲ့စိတ်တက်ပိုင်းဆိုင်ရာကြံ့ခိုင်မှုတို့ကိုအဓိကထားပြီးပို့ချလေ့ကျင့်စေကာအခက်ခဲများကြောင့်တင်တန်းကာလ20ရက်သာတက်မှတ်ပြီးရဲဘော်32ဦးဖြစ်သာပြုလုပ်နိုင်ခဲ့လို့ဆိုပါတယ်။အထူးမှန်တင်တန်းထပ်မံပြုလုပ်နိုင်ရင်းနဲ့လိုအပ်နေသောဆက်အုံဆောင်ပစ္စည်းချို့တို့ကိုဖြစ်တင်းနိုင်ရန်အတွက်အကူအညီများစွာလိုအပ်နေတယ်လို့ဆိုပါတယ်ရှင်။ဩဂတ်စ်လအတွက်နှွေဦးတီအပတ်စဉ်22အား24နာရီပတ်လုံးဝယ်ယူနိုင်ပြီဖြစ်တဲ့သတင်းကိုနောက်ဆုံးတင်ပြပေးချင်ပါတယ်။ဩဂတ်စ်လ15ရက်မှာအောင်လန်လွှင့်ချီနှွေဦးတီမိသားစုကအခုလိုသိပေးဆိုပါတယ်။ ठी အပတ်စဉ်22ဩဂတ်စ်လအတွက်နှွေဦးတီထိုးပြီးကြပြီလား။ UNG ပေးဖြင့်နှွေဦးတီမက်ဆန်ဂျာချက်ပုံမှာ24နာရီပတ်လုံးဝယ်ယူလို့ရတယ်လို့နိုင်ငံတကာရှိကိုယ်စားလှယ်များထံမှလည်းဝယ်ယူနိုင်ပါတယ်လို့ဆိုပါတယ်။နွေဦးတီလက်မှတ်ရောင်းရငွေကြေးများကိုအောင်လန်လွှင့်ချီနွေဦးတီမိသားစုမှလစဉ်စီဒီအမ်ဝန်ထမ်းများထံသို့ပြန်လည်ထောက်ပို့ပေးလည်ရှိနေပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကို Radio UNG သတင်းထောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်ရှင်။